မင်္ဂလာပါ Digital Genius ကနေကြိုဆိုပါရစေ။ပြီးခဲ့တဲ့ဗီဒီယိုတွေမှာ internet မှာဝင်ငွေရှာနိုင်တဲ့နည်းလမ်းတွေကိုမျှဝေပေးခဲ့ပါပြီ။အခုဒီဗီဒီယိုမှာတော့ Artificial Intelligence AI နည်းပညာလို့ခေါ်တဲ့အသိဉာဏ်တုနည်းပညာကိုသုံးပြီးတော့မှကိုယ်လုပ်ငန်းကိုဘလို့အထောက်ပံ့ဖြစ်အောင်အကူအညီရအောင်ဘလို့အသုံးချမလဲဆိုတဲ့အကြောင်းအရာကိုဒီဗီဒီယိုမှာမျှဝေသွားမှာဖြစ်ပါတယ်။ IT နည်းပညာတွေ internet ကနေဝင်ငွေရှာနိုင်တဲ့နည်းလမ်းတွေ IT ပညာရှင်တွေနဲ့ interview တွေcryptocurrency blockchain နည်းပညာတွေဉာဏ်ရည်ထက်မြက်စေတဲ့နည်းလမ်းတွေစတဲ့ခေတ်လူငယ်တိုင်းသိထားတဲ့ဝတ္ထုတွေကိုမျှဝေပေးနေတဲ့ Digital Genius ဒီလိုဝတ္ထုတွေကိုစိတ်ဝင်စားရဆိုရင် Digital Genius Channel ကို Subscribe လုပ်ထားပေးပါ Notification Bell ကို on ထားပေးပါအရင်ဆုံးအနေနဲ့ AI ကိုဘယ်လိုသုံးမလဲဆိုတဲ့အကြောင်းအရာကိုမသွားခင်ကျွန်တော် AI ဆိုတာဘာလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးကျွန်တော် overview လောက်ကလေးကျွန်တော်အရင်ဆုံးပြောပြချင်ပါတယ်အဲ့တော့ကျွန်တော်တို့ဒီ AI နည်းပညာဆိုတဲ့ဟာကို AI မသုံးခင်တော့အရင်တော့ဆိုရင်ကျွန်တော်တို့ကဒီပုံမှန် program တွေပေါ့အဲ့ဒီပုံမှန် program တွေကဒီအချက်လက်မှန်တယ်ဆိုလို့ရှိရင်ဒီလိုလုပ်ဒီအချက်လက်မှားတယ်ဆိုရင်နောက်တစ်နည်းလုပ်ဆိုပြီးကျွန်တော်တို့ program တွေအသေးသွင်းထားတာပါအဲ့လိုအသေးသွင်းထားတဲ့အတွက်ကြောင့်တို့က instruction တို့ခိုင်းထားတဲ့ instruction တိုင်းပဲတို့လုပ်နိုင်တယ်တို့မှာသင်ယူနိုင်စွမ်းတွေလေ့လာနိုင်စွမ်းတွေမရှိပါဘူးဒါကကျွန်တော်တို့ခုချိန်ထိကျွန်တော်တို့သုံးနေတဲ့ဒါပုံမှန် program တွေပေါ့ဒါပေမဲ့ဒီ artificial intelligence ကျတော့သူကတော့အဲ့လိုမဟုတ်ပါဘူးသူတို့ခိုင်းတဲ့အတိုင်းကျွန်တော်သိနေတာလည်းမဟုတ်ဘဲနဲ့သူတို့မှာ cognitive learning လို့ခေါ်တယ်သူတို့မှာသင်ယူနိုင်စွမ်းနေရှိတယ်အဲ့တော့သူတို့ကျွန်တော်တို့ကဒီ machine learning တွေလုပ်လို့ရတယ်သူတို့မှာ neural network တွေပါဝင်တယ်အဲ့တော့သူတို့မှာသင်ယူနိုင်စွမ်းရှိတဲ့အတွက်သူတို့ကျွန်တော်တို့ကဒီများ training လုပ်နိုင်လေသူတို့ကနေပြီးတော့မှပို့ပြီးတော့မှ intelligent ဖြစ်လာလေဖြစ်ပါတယ်သူတို့အဲ့ဒီမှာဆိုရင်ဒီ neural network ဆိုတဲ့ဟာကျွန်တော်အကြံဉာဏ်ရှင်းပြချင်ပါတယ်ကျွန်တော်တို့ဒီ Digital Genius Channel ရဲ့အရင်ဗီဒီယိုတွေမှာအုံနောက်အလုပ်လုပ်ပုံနဲ့ပတ်သက်ပြီးကျွန်တော်တို့မျှဝေခဲ့ပါတယ်အဲ့တော့ကျွန်တော်လူသားတွေရဲ့အုံနောက်ထဲမှာ neuron ပေါင်းတန်းထောင်ပေါင်းများစွာရှိပါတယ်အဲ့တော့ကျွန်တော်တို့စဉ်းစားတွေးခေါ်ဖို့အတွက် neuron တစ်ခုနဲ့တစ်ခုအဲ့ဒီမှာချိတ်ဆက်ပြီးတော့မှအုံနောက်တွေအလုပ်လုပ်ရတယ်အခုဒီ artificial intelligence ကလည်းပဲအဲ့လိုပုံစံမျိုးပဲဒီသဘောတရားချင်းစင်တော့သူ့မှာဒီလိုမျိုးဒီ neural network တွေပါဝင်ပါတယ်အဲ့တော့သူက learning လုပ်နိုင်တယ်သူ့ကိုကျွန်တော် training များပေးလို့ရတယ် training များပေးလေသူက intelligent ဖြစ်လေဆိုတော့လူသားတစ်ယောက်နေပါအထိတောင်သူကဖြစ်နေပါတယ်အဲ့တော့နည်းပညာစိတ်ဝင်စားတဲ့လူတွေအနေနဲ့ဒီ AI နည်းပညာကိုစိတ်ဝင်စားတယ်ဆိုတော့ဒီတဲ့ deeply ဆက်ပြီးတော့မှလေ့လာမှာအများကြီးရှိပါတယ်အဲ့တော့ကျွန်တော်ဒီ AI နည်းပညာကိုအသုံးချရုံအနေနဲ့ဆိုတော့ကျွန်တော်တို့စောစောပြောတဲ့သူတို့ဘလို့ဒီ training ပေးမလဲဒါတွေ neural network တွေဒီနားလည်စရာမလိုပါဘူးကျွန်တော်တို့ဒီ video ကြည့်နေတဲ့ဒီမိတ်ဆွေတို့အနေနဲ့ဒီဟာကိုကျွန်တော်အသုံးချရုံပဲဆိုလို့ရှိရင် AI နည်းပညာသမားတွေဖန်တီးထားပေးသား AI နည်းပညာကိုကျွန်တော်အလွယ်တကူယူသုံးလိုက်အောင်ပါပဲအဲ့တော့ AI နည်းပညာကိုဖန်တီးနေတဲ့ company တွေအများကြီးရှိပါတယ်အဲ့ဒီထဲကအခုဆိုရင်နာမည်အကြီးဆုံး company တစ်ခုဖြစ်တဲ့ကျွန်တော်တို့ OpenAI အကြောင်းကိုကျွန်တော်ကြည့်အောင်အဲ့တော့ကျွန်တော်တို့ဒီ OpenAI ကနေပြီးတော့မှဒီပြီးခဲ့တဲ့2022ခုနှစ်နှစ်ကုန်ပိုင်းလောက်မှာဒီ chatgpt ဆိုတဲ့ဟာကို launch လုပ်လိုက်ပါတယ်အဲ့တော့ဒီ launch လုပ်လိုက်တဲ့လပိုင်းအတွင်းမှာသုံးစွဲတဲ့လူတစ်ကမ္ဘာလုံးမှာတန်ပေါင်းများစွာရှိနေပါပြီဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီ OpenAI ကနေထုတ်လုပ်တဲ့ chatgpt ဆိုတဲ့ artificial intelligence နည်းပညာကိုကျွန်တော်တို့ကိုယ့်လုပ်ငန်းမှာဘယ်လိုအသုံးချမလဲဆိုတော့ကျွန်တော်ကြည့်အောင်အရင်ဆုံးကျွန်တော်တို့ဒီ chatgpt ကိုသုံးဖို့အတွက် Google မှာ OpenAI ကိုတိုက်ရိုက်သွားလည်းရတယ် Google မှာဒါမှမဟုတ်ကျွန်တော် Google မှာကျွန်တော် chatgpt ဆိုပြီးတော့ကျွန်တော်တို့ရှာလိုက်လို့ရတယ် chatgpt ဆိုပြီးရှာလိုက်မယ်ဆိုလို့ရှိရင်ပေါ်လာတဲ့ထက်ကကျွန်တော်တို့ဒီမှာ OpenAI link ကိုကျွန်တော်တို့အဲ့ဒီမှာနှိပ်လိုက်လို့ရတယ် openai.com ရဲ့ဒီ chatgpt page ကိုရောက်သွားပြီအဲ့တော့အဲ့ဒီရောက်သွားတဲ့ထက်ကဒီမှာဆိုရင် try chatgpt ဆိုတဲ့ဟာကိုကျွန်တော်နှိပ်လိုက်လို့ရတယ်အဲ့တော့အဲ့ဒါနှိပ်လိုက်မယ်ဆိုလို့ရှိရင်သူကနေပြီးတော့မှ introduction message ကလေးသူအရင်ဆုံးသူပြတယ်ပေါ့နော်ဒီ chatgpt အကြောင်းလည်းသူပြတယ်ပြီးပြီဆိုရင်ကျွန်တော်အဲ့မှာကျွန်တော်တို့ခုမှအသက်ဝင်တဲ့လူဆိုရင်တော့ကျွန်တော်တို့မှာဆိုရင်ပုံမှန် website တွေမှာဝင်တဲ့အတိုင်းပဲ register လုပ်ရမယ်ပေါ့ကျွန်တော်တော့ဒီမှာ register လုပ်ပြီးသားပေါ့နော်โอเคအဲ့တော့အခုလောလောဆယ်တော့ခုမှ new camera အနေနဲ့အသစ်တွေအနေနဲ့ဆိုရင်တော့ဒီလိုမျိုး message တစ်ခါတလေပေါ်နိုင်ပါတယ်တစ်ခါတလေကတော့ဗာလဲဆိုတော့ခုဒီ chatgpt ကိုသုံးတဲ့လူကဟိုတန်ပေါင်းများစွာအများကြီးများနေတဲ့အချိန်မှာတစ်ခါတလေသူတို့လူတစ်ယောက်သုံးပြီဆိုရင်သူတို့နောက်ကမှာ server processing တွေအများကြီးလောက်ရတယ်အခုဒီတိုင်းဆိုလို့ရှင်ဒါအခုလောလောဆယ်မှာဒါဟို new camera register အသစ်လုပ်ဖို့အတွက်သူကလက်မခံနိုင်သေးတဲ့အခြေအနေဖြစ်နေတယ်အဲ့ဒါဆိုလို့ရှိရင်နောက်ထပ်နိုင်ပိုင်းလောက်သို့မဟုတ်နောက်တစ်ရက်နှစ်လောက်မှပြန်ပြီးတော့မှ try ကြည့်လိုက်ပါဒါဆိုလို့ရှိရင်မိတ်ဆွေတို့ဒီ chatgpt ကိုပြန်ပြီးတော့မှ register သို့မဟုတ် login ဝင်လို့ရပါလိမ့်မယ်ကျွန်တော်တော့ကြာနေနည်းနည်းလောက်ပြန် try ကြည့်လိုက်ပါမယ်စောစောက capacity မနိုင်လို့ဒီစောစော message ကလေးပြတယ်အဲ့တော့အခုကျွန်တော် refresh ထပ်လုပ်တဲ့အခါမှာဒီမှာဆက်ပြီးတော့အဆင်ပြေသွားပြီပေါ့အဲ့တော့ခုမှအသစ်လုပ်မဲ့လူတွေအနေနဲ့ဆိုလို့ရှင်တော့ဒီမှာ sign up ပေါ့နော် sign up လုပ်လိုက်လို့ရတယ် sign up နဲ့သူကကိုယ့်ရဲ့ email နဲ့ဒီမှာ register လုပ်လိုက်ရမယ်
continue with Google ပေါ့ဒီမှာဆို continue with Google မှာကိုမှရှိတဲ့ Gmail account တစ်ခုနဲ့ကျွန်တော်တို့လုပ်လိုက်အောင်ပါနော်ဒါ sign လုပ်မယ်ဆိုရင် sign လုပ်တာလို့ဆိုရင်နောက်တစ်ချိန်ကြာလို့ရှိရင်တော့ဒီ sign in ကိုဝင်လိုက်အောင်နော်ဒီမှာဆိုရင်အရင်တော့ကျွန်တော်ဒီမှာသူ့ကိုမေးထားတဲ့မေးခွန်းတွေရှိတယ်ဒါဆိုရင်ဒါခုမြင်နေရတဲ့မြင်ကွင်းတိုင်းဆိုရင်ဒါ chatgpt တဲ့ကိုရောက်သွားပြီအဲ့တော့ဒီထက်ရောက်သွားပြီဆိုလို့ရှိရင်ဒီ chatgpt တော့ဘာတွေလုပ်လို့ရလဲဆိုတော့သူ့ကို question တွေမေးလို့ရတယ်ဒီ content တွေရေးခိုင်းလို့ရတယ်ပြီးတော့ program တွေတောင်မှသူ့ကိုရေးခိုင်းလို့ရပါတယ်အဲ့တော့အဲ့ဒီအချက်တွေထဲမှာကျွန်တော်ဒီ question မေးခွန်းမေးတာကတော့ကျွန်တော်တို့ပုံမှန် Google နဲ့တိတ်ပြီးတော့မှမထူးဆန်းပါဘူးဟို Google မှာလည်းကျွန်တော်တို့သိချင်တာတွေမေးလိုက်လို့ရှိရင် Google ကနေရှာပြတယ်ဒီမှာလည်းပဲအဲ့လိုမျိုးပဲ chatgpt ကိုသူကြတော့တခြား website တွေကိုညွှန်တာမဟုတ်ဘဲနဲ့ဒီမှာတော့ကိုမေးချင်တဲ့မေးခွန်းကိုဒီမေးလို့ရတယ်ပေါ့နော်ဒါတော့တိတ်မထူးဆန်းဘူး Google မှာလုပ်လို့မရတဲ့ဟာသူ့ကိုကျွန်တော်တို့က content တွေရေးခိုင်းလို့ရတယ်content ရေးခိုင်းလဲဥပမာအဖြစ်ဆိုကျွန်တော်တို့ blog တွေရေးခိုင်းလို့ရတယ် newsletter တွေ email တွေကျွန်တော်ရေးခိုင်းလို့ရတယ်ဥပမာဆိုရင်ကျွန်တော်တို့ကဒီကျွန်တော် blog တစ်ခုကျွန်တော်ရေးခိုင်းမယ်ပေါ့ write a blog about artificial intelligence ပေါ့ AI ပေါ့နော် AI အကြောင်းကျွန်တော် blog ရေးပါဆိုပြီးကျွန်တော်သူ့ကိုပြောလိုက်မယ်အဲ့ခါမှာသူကနေပြီးတော့မှ AI နဲ့ပတ်သက်ပြီးသူက blog တွေသူစရေးနေပြီပေါ့အဲ့တော့ဒီမှာဆိုရင်သူ့ရဲ့ AI လူစဉ်းစားတယ်လို့မျိုးစဉ်းစားပြီးအရင်တော့သူ landing လုပ်ထားတဲ့ဟာတွေနော်တကမ္ဘာလုံးမှာရှိတဲ့ဒီ website တွေအများကြီး AI နဲ့ပတ်သက်ပြီးသူ landing လုပ်ထားတဲ့ဟာတွေပေါ်မှာမူတည်ပြီးတော့မှသူကဒီ blog content ကိုသူကဒီမှာရေးနေတာဖြစ်ပါတယ်အဲ့နော်ဒီရေးခိုင်းတဲ့ဟာကဟိုလူတစ်ယောက်နဲ့တစ်ယောက်ရေးခိုင်းတဲ့ပုံမှာမူတည်ပြီးသူရေးပေးတဲ့ပုံစံကမတူပါဘူးသူကစဉ်းစားပြီးတော့မှ concept ကတော့တူမယ်ပေါ့နော်အကုန်လုံးကသူစာကြောင်းတွေအကုန်လုံးသူအတူတူရေးပေးမှာမဟုတ်ဘူးအဲ့တော့ဒီမှာဆိုရင်ဒီလိုမျိုးသူရေးပေးနေအဲ့တော့သူရေးနေတဲ့ဟာကိုကျွန်တော်တို့ကအချက်ခိုင်းစေချင်တယ်ဆိုလို့ရှိရင်ကျွန်တော် stop လုပ်လိုက်လို့ရတယ်ဒါလို့သူရေးပြီးသွားပြီပေါ့သူရေးပြီးတော့ကျွန်တော်ဒါနဲ့တည်းမကျင်းနိုင်သေးဘူးကျွန်တော်ထပ်ပြီးတော့မှရေးခိုင်းစေချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီကနေတည်းမှာဆိုရင် write more ဆိုပြီးကျွန်တော်ထပ်ပြောလိုက်မယ် write more သူကတော့ရေးပြီးတော့ကျွန်တော်ထပ်ရေးပါဆိုပြီးကျွန်တော်ပြောလိုက်မယ်ဆိုလို့ရှိရင်သူကဒီ blog ကိုသူကထပ်ပြီးတော့မှရေးတယ်နော်ဒါကတော့ဒါ blog တစ်ခုရေးတာပေါ့ဟုတ်ပြီအဲ့ဒါဆိုရင် essay လေးရေးကျွန်တော်ရေးခိုင်းလို့ရတယ်ပြီးလို့ရှိရင်နောက်တစ်ခုကဒီကြော်ညာနဲ့ပတ်သက်တဲ့ content တွေရေးခိုင်းလို့ရတယ်ပေါ့အဲ့ဆိုဒီလိုမျိုးရေးခိုင်းလို့ရခြင်းအပြင်ကျွန်တော်ဘယ်လိုနေရာတွေမှာသုံးလို့ရလဲဆိုတော့ဆိုပါစို့ကျွန်တော်တို့ကဒီ freelancer အနေနဲ့ကျွန်တော်တို့ဒီရေးတဲ့လူတွေပေါ့ freelancer ဆိုပါစို့ကျွန်တော်တို့ဒီ fiverr.com မှာ fiverr.com တို့ဒီ upwork.com တို့မှာပေါ့ကျွန်တော်အရင်တော့internet မှာဝင်ငွေရှာနိုင်တဲ့နည်းလမ်းနဲ့မှာကျွန်တော် freelancer အနေနဲ့ဝင်ငွေရှာနိုင်မဲ့နည်းလမ်းတွေကိုကျွန်တော်မျှဝေခဲ့တယ်အဲ့ဒီမှာဆိုပါစို့ကျွန်တော်တခြားလူတွေကိုကျွန်တော်တို့က blog content တွေရေးပေးတယ် SEO အတွက်ကျွန်တော် content တွေရေးပေးတယ်ပေါ့အဲ့လိုလူတွေအတွက်ဆိုရင်ပုံမှန်ဆိုကျွန်တော်တို့က content တစ်ခုရေးရဖို့အတွက်ကျွန်တော်တို့ကဒီ8နာရီလောက်ကြာတယ်ဆိုလို့ရှိရင်ကျွန်တော်ဒီ AI ကိုသုံးလိုက်မယ်ဆိုရင်ကိုရေးစေချင်တဲ့အကြောင်းအရာကိုသူ့ကိုရေးခိုင်းလိုက်လို့ရတယ်အဲ့တော့သူရေးပြီးသားကိုကျွန်တော်တို့အကုန်လုံး 100% copy paste ဆိုဘက်ကို clients ကိုကျွန်တော်ပေးလိုက်လို့မရဘူးသူရေးနိုင်တာတော့မှန်တယ်ဒါပေမဲ့လူလောက် intelligent မဖြစ်သေးဘူးအဲ့တော့လူကနေနည်းနည်းတော့ပြန်ပြီး edit လုပ်လို့ရတယ်အဲ့တော့ကျွန်တော်တို့ဒီ8နာရီလောက်ရေးရမှာသူ့ကိုကျွန်တော်ရေးခိုင်းလိုက်ခြင်းအပြင်ကိုအတွက် 50% လောက်အချိန်4နာရီလောက်တက်သွားမှာပေါ့အဲ့တော့သူရေးတဲ့ content ကိုကျွန်တော်တို့က copy ယူပြီးတော့မှလူနဲ့ပြန်ပြီး edit လုပ်မယ်ဆိုလို့ရှိရင်ကိုလုံးမဲ့အလုပ်ချိန်ကိုအများကြီးတက်တာစေတာဒါကတော့ content ရေးတာဟုတ်ပြီအဲ့ဆိုကျွန်တော် content ရေးတာမဟုတ်ဘူးကျွန်တော်နောက်ထပ် sales letter တွေကျွန်တော်ရေးသေးခြင်းဆိုပါစို့ကိုကနေပြီးတော့မှ product တစ်ခုရောင်းတယ်ပေါ့အဲ့ဒါတက်ကိုကျွန်တော် sales letter ကျွန်တော်ရေးခိုင်းမယ်write a sales letter for so weight loss product အဲ့တော့ weight loss product အတွက်သူ့ကို sales letter ရေးခိုင်းမှာဆိုလို့ရှိရင်သူကအဲ့ဒီမှာဒီက customer ဟုတ်တယ်နော်သူက email ရေးမဲ့ပုံစံမျိုးအဲ့ဒီမှာသူက sales letter ပုံစံမျိုးသူကနေရေးပေးတာကိုတွေ့ရလိမ့်မယ်အဲ့တော့အဲ့လိုပဲကိုကသူ့ဒီ AI ကိုဘာ content ရေးခိုင်းစေချင်လဲပေါ့ကိုရေးခိုင်းစေချင်တဲ့ content ဆိုပါစို့ပုံမှန်အဖြစ်ဆိုရင်ကိုက CEO တယောက်ဆိုလို့ရှိရင်ကျွန်တော် letter တစ်ခုရေးပေးဆိုလို့ရှိရင်ကျွန်တော်ကိုယ့်ရဲ့ဒီ assistant ကိုရေးခိုင်းတယ်အဲ့လိုမျိုးပဲကျွန်တော်ဒီဟာကိုရေးခိုင်းလို့ရတယ်သူရေးတဲ့ဟာတော့ 100% complete ဖြစ်ချင်မှဖြစ်မယ်ကျွန်တော်တို့သူရေးတဲ့ဟာကိုကျွန်တော်ယူလိုက်ပြီးလဲပြီးတော့ကျွန်တော်တို့က edit လုပ်လိုက်မယ်ဆိုလို့ရှိရင်ဒီကိုလုံးမဲ့အလုပ်ကိုအများကြီးတက်တာစေတယ်ဒါကတော့ဒါ sales letter ရေးခိုင်းတာဟုတ်နော်ဟော ebook တွေတောင်မှရေးခိုင်းလို့ရတယ်ဟုတ်နော် ebook ကိုရေးချင်တဲ့အကြောင်းအရာ ebook တစ်ခုရေးခိုင်းမယ်ဆိုရင် chapter 1 2 3ကိုရေးချင်တဲ့အကြောင်းအရာ detail တစ်ခုချင်းစီသူ့ကိုကျွန်တော် ebook တွေဆက်ပြီးတော့မှရေးခိုင်းလို့ရတယ်ဒါကတော့အထောက်ပံ့ဖြစ်အောင်ပဲ 100% copy paste လုပ်လို့တော့မရဘူးကောင်းပြီအဲ့ဆိုကျွန်တော် program ရေးတဲ့အပိုင်းကိုကျွန်တော်ကြည့်အောင်အဲ့ program ရေးတဲ့အပိုင်းမှာဆိုပါစို့ကျွန်တော်တို့က write a HTML PHP နဲ့ HTML code for content page ပေါ့ content page တွေ PHP နဲ့ HTML code ရေးပေးပါဆိုလို့ရှိရင်သူကဒီမှာရေးပေးအောင်တွေ့လိုက်မယ်เนาะအဲ့တော့သူကဒီလိုမျိုး program code တွေအထိတောင်မှသူကရေးနိုင်တယ်ပေါ့เนาะအဲ့တော့programmer တွေအနေနဲ့လည်းပဲသူ့ program code တွေကျွန်တော် 100% တော့သုံးလို့မရသေးဘူးပေါ့နော်ဒါပေမဲ့ assistant အနေနဲ့သုံးလို့ရတယ်ကိုရေးရမယ့် program တစ်ခုကိုကျွန်တော်တို့က
ဒီ AI တချို့ဟာတွေကိုဒီ AI ကိုရေးခိုင်းမယ်သူရေးတဲ့ program တွေကိုကိုကတော့ပြန်ပြီး edit လုပ်ရမယ်ကိုကတော့ဒီ program လေးကျွမ်းကျင်ရေးနိုင်မှုတော့လိုတာပေါ့အဲ့တော့သူ့ assistant အနေနဲ့လောက်ခံလို့ရနိုင်ပြီအဲ့တော့အခုကျွန်တော်ပြောခဲ့တဲ့အကြောင်းအရာတွေက AI ကိုကျွန်တော်တို့ကိုသိချင်တဲ့မေးခွန်းတွေမေးလို့ရတယ်ဒီ content တွေရေးခိုင်းလို့ရတယ် newsletter တို့ဒီနောက်တော့က YouTube script တွေပေါ့ဗီဒီယိုတစ်ခုဖန်တီးမယ်ဆိုလို့ရှိရင် YouTube script တွေလည်းပဲဒီဟာကိုကျွန်တော်ရေးခိုင်းလို့ရတယ်ပြီးတော့ဒီလိုမျိုး program code တွေအတိတောင်မှသူ့ကိုရေးခိုင်းလို့ရတယ်အခုဆိုရင်ဒီမှာဆိုရင်စောစောကဒီမှာဆိုရင် HTML code တွေရေးပြီးသွားပြီခုနောက်တော့ကသူ PHP code တွေသူရေးနေတယ်အဲ့လိုမျိုးထိရေးခိုင်းလို့ရတယ်ဟုတ်ပြီအဲ့တော့အခုကျွန်တော်ပြောနေတဲ့အချိန်မှာဒီ AI ကဒါ launch လုပ်တာလာပိုင်းပဲရှိသေးတယ်ပြီးခဲ့တဲ့2022ခုနှစ်ကုန်ပိုင်းလောက်ကမှ launch လုပ်တာဆိုတော့ဒါပထမ stage မှာဒါ beginner stage ပဲရှိသေးတယ် intelligent ဒီလောက်ဖြစ်နေပြီနောက် stage ဒီမှာဒီထက်ထပ်ပြီးတော့မှအများကြီး intelligent ဖြစ်လာဖို့ပဲကျွန်တော်ညွှန်လင့်တယ်အဲ့ဒါဆိုတော့ဒီ AI နည်းပညာကဒီထက်ပိုပြီးတော့မှအဆင့်မြင့်လာနိုင်မယ်ဒီထက်ပိုပြီးတော့မှအသုံးဝင်လာနိုင်မယ်အဲ့တော့ဘယ်နည်းပညာမဆိုသူကဒါတော့နှစ်ဖက်ပါပါလိမ့်မယ်အဲ့တော့ဒီ AI နည်းပညာက opportunity လေးအခွင့်အလမ်းတွေအများကြီးတည်ဆောင်လာမှာဖြစ်တယ်လို့သူ့ကြောင့်တခြားအလုပ်ကအခွင့်အလမ်းတွေပျောက်ကွယ်သွားမှာတွေလည်းအများကြီးရှိတယ်အဲ့တော့နည်းပညာကိုစိတ်ဝင်စားတဲ့လူတွေအနေနဲ့ AI ကိုဒီတဲ့ deeply ဆက်ပြီးတော့မှလေ့လာဖို့အတွက်ကျွန်တော်တိုက်တွန်းနေတယ်ဒါမှမဟုတ်နည်းပညာစိတ်ဝင်စားဖို့ဆိုရင်လည်းပဲကျွန်တော် AI tools ကိုသုံးပြီးတော့မှကိုယ့်လုပ်ငန်းမှာဒီထက်ပိုပြီးတော့မှအထောက်ပံ့ဖြစ်အောင်အများကြီးသုံးစွဲသွားလို့ရတယ်ဆိုတာကိုကျွန်တော်ပြောချင်တယ်အဲ့တော့အခုဒီ OpenAI ကနေထုတ်လုပ်တဲ့ chatgpt အသုံးဝင်ပုံကတော့ဒီလောက်ပါပဲမိတ်ဆွေတို့ဒီဗီဒီယိုကြည့်ပြီးတော့ကိုယ်တိုင်ဒီစမ်းသပ်မေးခွန်းတွေမေး content တွေအများကြီးဆက်ပြီးတော့မှရေးခိုင်းလို့ရတယ်ကျွန်တော်ပြောချင်တာတော့ဒီလောက်ပါပဲအဲ့တော့မိတ်ဆွေတို့အနေနဲ့ဒီလိုမျိုးနည်းပညာနဲ့ပတ်သက်တဲ့အကြောင်းအရာတွေစိတ်ဝင်စားတယ်အင်တာနက်မှာဝင်ငွေရှာနိုင်တဲ့နည်းလမ်းတွေကိုစိတ်ဝင်စားရတယ်ဆိုရင်ကျွန်တော်တို့ရဲ့ Digital Genius Channel ကို Subscribe လုပ်ထားပေးပါဒီဗီဒီယိုလေးကို like လုပ်ပေးပါမိတ်ဆွေတွေကိုလည်းဒီဗီဒီယိုလေးကို share ပေးပါအားလုံးကိုကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုတွေမှာဆက်လက်ဆုံတွေ့ပါမယ်